그라바 예미한 유튜브 채널마 주소바래 저노 디니 표비아 베이징에 장 리가로 저노로 포토샵마 고예 나메 로고 와타마크고 봉세봉 봉네세 봉동데라고 블루 어미안 테루 야마레 디니야 레마 보노 에라 로데 로고 리리오 저노 표비아 베이마 피바래 에이로 저노루 아 파르마도 니네 포토샵오 푸야마 피바래 아우바 보 저노 리봉오 뺨 베이라이바메 노 포토샵오 동세 오케이 포토샵을 후회하면 되겠어요. 포토샵은 이 파일에 과오 고 대본 로친 내 파일을 후회하면 되겠어요. 우마 저너로 디 까본을 내 로비아라이 메비야 노. 아이 변 폴라이 메. 디 데마 저너가 카메라로 포토샵에 들어 로네 CR3 들어 저너 로네 원 가봐래. 오픈 파일 로라이 메. 오픈 파일 들어오시니 카메라로 리딩 카메라로 포맷을 수판해 봐래. 판이로 저는 이 강의를 변 폐해버리면 저는 소소하게 녹화하는 강의가 있어요. 안담문을 변비로 녹화해 버리면 오케이 와타맵을 펼라이면 저는 이 녀마 뭘로 하면 돼요? 그래서 저는 와타맵을 우마 소바서 저는 데스크톱에만 시리에 강을 거의 유태를 해야 봐요. 이 녀미 태를 할때 가서 이 녀미 태를 해야 돼요. 뭐 사이즈 지나 대지나 이런 거 해야 돼. 다음에 다른 분에 대해서 녹화를 하신 비에리 저는 세번 뽑는 세번 동세 번 야지 라래 가자. 저는 이 녀하고 ဒီထဲမှာဖွင့်ပြီးတပုံကြီးတွေထည့်နေဖို့အဆင်မပြေဘူးလေအဲတော့ကျွန်တော်တို့ကအဲ့ဒါကိုဘယ်လိုဖြေရှင်းမလဲအမြန်ဆုံးနည်းနဲ့ပကလုံးစီပြီးဘယ်လိုထည့်မလဲပေါ့โอเคအဲ့ဒါကိုကျွန်တော်လုပ်ပြပါမယ်ဒါကတော့ဟိုဆွဲထည့်လိုက်တဲ့ဟာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဟာကိုမသုံးပါဘူးโอเคဖြတ်ပြလိုက်မယ်နော်အဲတော့ကျွန်တော်တို့ကအဲ့ဒါကိုတိစားဖို့အတွက်ကျွန်တော်တို့ find action တစ်ခုကိုရွေးရမှာပေါ့နော်ကျွန်တော် action တစ်ခုလုပ်ပြပါမယ်အဲ့ဒီထဲမှာဆိုရင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင် view อ่ะนี่มาจนဒီကောင် action လေးဖွင့်ထားလို့အဲကောင်ပိတ်ထားလိုက်မယ်အဲဆိုလို့ရှင်ဒီ window မှာသူရဲ့ view ကြည့်နေတဲ့ကိုလုတ်နေတဲ့ကောင်လေးကိုရှိတယ်ပေါ့เนาะအဲ့ထဲရမှာကျွန်တော် action ကိုရွေးလိုက်မယ် action ကိုရွေးပြီးတော့ကျွန်တော်တို့က watermark အတွက်တိစောက်မယ်အဲ့တော့ folder လေးရှိမယ်ဒီ folder လေးကနေကျွန်တော်နောက်တစ်ခုရေးလိုက်မယ် UVD ရ watermark map watermark ဆက်လုပ်လိုက်မယ်အဲဆိုရင် watermark လေးရောက်လာမယ်အဲ့ထဲမှာကျွန်တော်တို့ကဘာထည့်မှာလဲ logo ထည့်မှာ okay အဲ့တော့ကျွန်တော်တို့က name ကို logo ဆိုပြီးလိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ record ဆိုပြီးစပေါ်လာတော့နော်အဲ့ record ကိုယူမှာပေါ့ record ကိုယူပြီးတော့ကျွန်တော်တို့ဓာတ်ပုံတွေရှိတဲ့ folder တွေကို run ခိုင်းမှာပေါ့အဲ့ process လေးပေါ့ okay အဲ့တော့ကျွန်တော် record စယူပြီ record စယူတဲ့အချိန်ဆိုတော့စမှတ်တော့တာပဲအဲ့တော့ကျွန်တော်ဓာတ်ပုံကို logo ကိုဘယ်ရထည့်မလဲကျွန်တော်လုတ်ထားပြီးသား logo ကိုကျွန်တော်ဒီ library ထဲမှာလည်းရှိတယ် library ထဲမှာလည်းရှိတယ် desktop ပေါ်မှာလည်းရှိတယ် desktop ပေါ်ကောင်ကိုဒီထဲကိုယူဆွဲထည့်လိုက်ပြီ okay ရောက်သွားပြီရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ site ကိုကြည့်မလားသိမလားကျွန်တော်တို့လိုချင်တဲ့ site ကိုယူရမယ်ပြီးလို့ရှိရင်နေရာအကန့်အသတ်ရှိတယ်ကျွန်တော်တို့ဒီနားမှာထားရဆိုလို့ရှိရင်ဒီကောင်ကကျွန်တော်တို့ run ပေးလိုက်တဲ့အခါမှာဒီ down မှာကြီးပဲအောက်ဘက်ညာဘက် down မှာကြီးပဲလာတော့မှာဒီဘက်ဆိုလို့ရှိရင်လည်းဘယ်ဘက်အောက်ဘက် down မှာပဲသူလာတော့မှာအဲ့တော့ကိုကမရှုပ်အောင်ဘယ်မှာယူခြင်းလဲဆိုရင်ကျွန်တော်ဆိုဒီ down လေးမှာယူခြင်းနေဗျာနော်အဲ့တောင်လေးမှာယူလိုက်မယ်။ okay ကြိုက်တယ်အနေထားကြိုက်တယ် site ပါညာ okay ပြီဆိုလို့ရှိရင်ကျွန်တော်တို့ under ခောက်လိုက် okay under ခောက်လိုက်ပြီးတော့လို့ရှိရင်မကြိုက်သေးဘူးလားနည်းနည်းလေးအပေါ်ထပ်တိုးချင်သေးလား okay ကျွန်တော်နည်းနည်းလေးဆက်တိုးပေးလိုက်မယ်ပို okay အဲ့လို okay အဲ့လို့ဆို okay ရေးတာပေါ့နော်အဲ့လို okay ပြီးသွားလို့ရှိရင်ကျွန်တော်တို့ပုံကို file ကို save paste လုပ်ရပါမယ် cf လုပ်လိုက်ပြီး cf လုပ်တဲ့ခါကျတော့လို့ရှိရင်နာမည်ပေးရမယ် okay ဥပမာဆိုပါတော့ကလိုဘို့ပေါ့โอเคအဲ့မှာဆိုလို့ရှင် desktop ပေါ်ပြထားလိုက်မယ် format အနေနဲ့ကတော့ photoshop မဟုတ်ပါဘူးကျွန်တော် jpeg ကိုယူရပါမယ် jpeg ယူပြီးတော့မှ okay file ကို save လုပ်လိုက်မယ် save လုပ်တဲ့အခါမှာ quality ကိုကိုကြိုက်တဲ့ quality ယူလို့ပါတယ်8653ပေါ့8လောက်ဆိုရင် okay ပါတယ်930ဆိုရင် file size ကြီးသွားမယ်ကျွန်တော်8လောက်နဲ့ယူလိုက်ပါမယ် okay 4.2 MB ရှိတယ်အဲ့လို file save ပြီးသွားတဲ့အခါကျလို့ရှင်ကျွန်တော်တို့ရဲ့အော်ဆိုတော့ action လုံကပြီးဆုံးသွားတာဖြစ်တဲ့ကြောင်းဒီမှာ recording လုပ်နေတာလေးကိုကျွန်တော်တို့ရက်ပေးမယ် stop okay stop ပြီးသွားပြီเนาะ stop လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဆိုတော့ဓာတ်ပုံတွေကျွန်တော်တို့ပုံတွေပြန်မရှိရတယ်ကျွန်တော်တို့ပုံတွေရိုက်ထားတဲ့ပုံတွေကိုကျွန်တော်တို့ watermark လေးထိုးပြီးတော့ပေးခြင်းတယ်ပုံ30ပုံပုံ20ပုံ30တခါလေးအမြန်ထိုးပြီးပေးလိုက်မယ်ပုံ edit လုပ်ရင်လည်းပြီးသွားပြီဆိုလို့ရှိရင်เนาะ okay အဲ့မှာကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ file ကိုသွားမယ် file နေသွားပြီးတော့ automate ဆိုတာရှိမယ် automate ကနေ back ဆိုတာလေးရှိမယ်အဲ့ best ကိုရွေးပြီးတော့သူ့လမ်းကြောင်းထည့်ပေးရမှာပေါ့နော်အဲ့မှာကျွန်တော်တို့ကဒီညအဓိကကြည့်ရမှာ play ဖြစ်ရမှာပေါ့နော် back ကနေ play မှာ set မှာ watermark ဖြစ်ရမယ်ပြီးလို့ရှိရင် action မှာ logo ဖြစ်ရမယ်ဒါမှကျွန်တော်တို့ဒီကောင်ကြီးက run ပေးမှာပေါ့မဟုတ်ရင်ခြားနေရကောင်ကြီး run သွားမှာလीโอเคအဲ့မှာကျွန်တော်တို့ဓာတ်ပုံပြန်မှာရှိရတယ်choose လုပ်ပေးရမယ်
know, double be my sea, less road, you know, my worry low or no, worry bone you, you know, the chill of your lime, no. Okay, I do want to choose lime. I come out, you know, the mass support check low via maga sub separate five open option dialogues, ne. Suppress color five one in solar, you cello video change in rotic on bone low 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 visa giro yarabono. I'm a two destination of Yame, Bema Trajan Egua, Umasuado. To know a desktop or Trajan area, desktop or Mauma name, little good up Yame. Tahamo would you go rema webian taking as well, eh? Today be until Yare, the business we knew for the honey, the pin, and maybe Piente. Okay, choose to Ibi. I'm a extension and many document name, blue login, eh? Go pigeon and name. Save as command solution where you go down to override piano. My one general override piano for PIB. Okay, as a routine to run the amen to run a jungle to Piava lame. Good to not deep on my low tire tango to add the bone in the run Piava. I'm not going to need a lane. Okay, Dima, to not logo polavi. I'm not really okay. กูย้ายถ่ายแต่ปုံไซต์ปုံมามูทีพี่แล้วดาวก็รอกว่าตัวล่ะบ่เนี่ยเนาะกูตัดปုံกูมาแล้วกูแท้จริงในปုံส่วนปูพี่แล้วก้าวเลยโอเคปี้ตัวพี่ส่วนจริงเราปုံจิมั้ยเราปုံไปมายောက်ตัวแล้วเดสก์ท็อปเอาไว้ดีลูกเลยมาเนาะโอเคพ่นไล่มั้ยพ่นไล่รู้สิไฟไซต์จิได้มั้ยโอเคดีมาส่วนเราทีนี้อ่ะยောက်ตัวเลยรอบต่อไปกินหน้ายောက်ละดิตู้เนี่ยโลโก้ไซต์ก็ตะนี้อ่ะได้เว้ยผิดตัวล่ะบ่เนาะเราปုံมาเป็นหน้ามาชื่อได้
리토루뢰바레아이로봉세봉봉나세봉디야봉동야라고드카레와타메탄토루야바레오케이바다묘루루야바레소레장오저노셰야루베진핏바레아쿠저노디비디오리가텐트웨아조시메소루시인저노의유튜브채널리고라이앤서브스크라이브루비로셰리루베바နောက်လည်းဒီလိုမျိုးအကျိုးရှိတဲ့ဗီဒီယိုလေးတင်ဆက်ပြသပေးမှာဖြစ်ပါတယ်။ Okay ပါ See you next video. ကျေးဇူးတင်ပါတယ်။